ဟုတ်ပါဘူးကွာတင်းထပ်ပြီးတော့မျက်စိတမှာစပွင့်မွေးစူးစရာတွေ့ရပြန်ပြီထပ်ပြီးတော့ပြောအောင်မလားမင်းတို့ကလေကွာစဉ်စဉ်းစားကြည့်ပါဦးခင်အားလုံးကဟိုရေကြီးဟမ်မြေကြီးနဲ့မှရေကြီးတော့တန်းကချင်မရေကြီးတော့ဟမ်ဟာဘယ်ရောက်ရောက်နေမှမသိဘူးဆိုတော့ဗါအကြောင်းကကြပဲအဲဟိုဗါတယ်ဟိုဒီမိုကရေစီအလုံးစုံရရှိဖို့ဗါတယ်ဟိုအဲနိုင်ငံတော်ကြီးလွတ်လပ်ဖို့အဲဟိုစစ်ခွေးတွေဘွားအဲလွတ်မြောက်ဖို့ဗါတယ်ဟိုအဲဟိုဗါတယ်စစ်မျက်နှာဖွင့်နေလို့အဲစစ်ပန်းနေလို့အဲဟိုကွန်ကွန်ကြီးကဲသေးတွေမလုံနိုင်ပါဘူးတဲ့ပြောဟောအခုကြတော့ဟော ARB မြည်ကြီးလဲကြာသွားရောပြန်ပြောသူထူထောင်ရေးတွေမှာလဲငါတက်မလို့သားကြီးလဲလုံနေရောအဲဒါလို့သူငါလုံးမှာဟိုအမိုက်တစားတော့လာမကောက်အခုကြတော့လာပြီဗါတယ်ဟင်ရေကြတော့မှလာပြီးတော့ဗါလဲဟိုခွက်ခေါက်ပြန်ပြီအန်ယူဂျီပေးရနေပြီဗါတယ်ဟိုကချင်ရေပေးကဲသေးအတွက်ကွန်လူတန်းလို့ပြလူလူတန်းမင်းအဲ့ပြောပြောတယ်ဟိုအဲ့ကြောင့်ငါပြောတာတိလာငါလုံးမှာသားတွေတိလာစောက်ဘူးဘလို့ခွက်ခေါက်ရအောင်ဘလို့ခွက်ခေါက်လို့ရအောင်လည်းပဲစဉ်းစားနေတာမင်းတို့စောက်အောင်တော့တယ်မတရတရောင်းသားတွေချီးပရိတ်နေတာဟိုမှာတရောင်းသားဟိုအကြီးသားတွေမင်းတို့ကတိလာနော်ဟိုမှာဟိုပြောပြောစောက်ကြီးစောက်ကျင်နေတယ်ဟိုဟိုဖြစ်တာလေးတည်းဒီဟာဖြစ်တာလေးအခုကြီးနော်ငါတိပါတယ်ငါတော့ငွားလေးတိလာရေပေးကြတော့သူမပါဟဲ့လားခွက်ခေါက်တော့သူပါလို့အဲ့လိုပြောင်ဖြစ်နေနော်ဟမ်ရေကြီးတယ်ဟောကဲသေးလို့ဆိုတော့အဲတိုက်စစ်စဉ်းမြင်တဲ့ဖွင့်နေလို့လွတ်လဲ့တော့ဟိုဖြစ်လို့ဒီဖြစ်လို့ဟောရေလဲကျသွားပြီနော်ကျတဲ့နေတော့ကျအဆင်ပြေနေတော့လည်းပြေပြီပြန်လဲထူထောင်ရေးလဲနော်တချို့အမှနော်မြန်မာနိုင်ငံရေတက်ဖွဲ့တော့နော်ငါတို့မြန်မာတက်မတော်သားတော့နော်ချက်ချီတီးတို့ဘီးတက်တို့အကုန်လုံးဝိုင်းဝန်းပြီးတော့စူပေါင်းပြီးတော့လုံအောင်နေကြတော့ဘယ်လိုပြောမလဲဟမ်အမှုကြတော့လေမသိကြတော့အခုကြတော့လာပြီပါလေဟိုပြန်လဲထူတော်ကြီးနဲ့ကေစဲကြီးတို့အတဲဟိုဆက်ပြီးတော့အလူခံပါကြီးဗျာအမှနော်အမှန်ဖြစ်တဲ့ပြည်ပြည်ထပ်ပြီးတော့လှူကြအောင်တိလားနော်ဒီမှာကျွန်တော်ပြမယ်ပြကြနော်